要命啊，刘马台。8-3 吧，咱们请8-3吧。
哎，等一把啊，应该把锅高汤没热，继续就买。有不有？哎呀，我出来呀，叫叫咖啡卢潘呢。啊，对啊。咖啡卢也切包我的。那得站你的哪一等一把呀？咖啡卢买一呀，你呢？哪一等一把呀？我们把小妹叫作业做到木里呀，你呀，他妈都不会来奶茶的喏。我搞他没赢，没赢嘛没钱，对了没错，就那第一路表来嘛啦。到这里。那个狗那狗那边的狗那个那边妈妈呀。来，都一把呗。Let the river. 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 Let the river.好的，那我们到完了，就这样。好呀，我们吃了一顿了，要瘦。加油吧！我比那比那，这个这个这个。如果老板们给咱弄，光弄啊，奶奶爷爷嘛，细腻的。我嘛也来，叫你在家里表你嘛。细腻的路啊！啊，如果老公在公行，老板们给咱弄。再点不加奶奶，我拉他去嘛的，奶奶嘛就有嘛的。小木兵来救他。小木兵来救他嘛。还有什么要过？小木兵来
နေတယ်ခင်ဗျာဟုတ်ပြီလို့ဟုတ်ကဲ့ပါနားနေတယ်ညီမမျက်နှာကိုကြကြပေးမယ်ရုပ်ဆိုးတယ်လို့မပြောဘူးဘလူးရေလှုပ်တာကွာဒါပဲကြတယ်3 2อ่ะเนาะ3 12မှတ်ပါဟိုကောင်တက်ချင်းရတာကြောက်ကြောက်ခုတက်ချင်းပြီးပြည်နေအေးကောင်ညမနေ့ဟိုကောင်မထမ်းဘူး2 3ပါ12မှတ်3မှတ်ပါဒီဘက်နဲ့ထမ်းရေယူပါရေယူပါဟုတ်ကဲ့ပါပေါ့လေဗျာကြောက်ကြောက်လိုက်ပါလေသတိတူပါသတိတူပါဒီလေးစကြရင်လည်းကြာရင်ပါဟုတ်ကဲ့ပါเนาะဘယ်သူမှပတ်စံကိုပတ်စံကိုလက်ကားထည့်ပြီးတော့เนาะဘေးလောက်တဲ့လူတွေလည်းအများကြီးဗျာเนาะလောက်ပွဲဆိုရင်တော့မှတဲကြီးတော့ပဲလောက်ထွေးရမှာပေါ့ဟုတ်တယ်မလားဘေးလောက်နေတဲ့လူတွေကပြောကိုကြီးကလည်းเนาะရဲလုံးချုပ်တာပဲဘယ်လိုလိုက်ရဲစေပါလားအေးတကယ်ဟုတ်တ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 ယ်ဒါပဲဘာလို့ညားဘာကောညီးရယ်ดาเว้ยอาบิเลยโอ้แมเนเลโกปีมาปีอ่ะอตังก็มาทอเยอะอูเพิ่นเลยบลูลูอ้าวเอาไล่ได้จอกๆเปียแกโกก้าวทําโมยเนาะเนเนเราทิ้งไล่ป่าวเนาะนัมเบอร์กี่อ่ะนัมเบอร์3มันอ๋อเย2 3เว้ยตรีออบาครับตรีออบาครับตรีออบาครับเสียตัดไปได้โคซ่าเนี่ยโคซ่าหอบป่ะเนาะหอบเด้จ้ะเนาะยาอยู่ป่ะยาอยู่ป่ะခင်ဗျာ14မှတ်3မှတ်ပါ14မှတ်3မှတ်ပါဗျာတော့မင်းတို့မဲတော့3ဟုတ်ပါ3ဟုတ်ပါဟုတ်သီးပါဟုတ်သီးပါ point 3ပါ point 3ပါ point 3ဖြစ်သွားပြီကြည့်ရဲ3 point မှာ3 point မှာဒီက3 point မှာ3 point မှာကြီးရဘလို့နည်းနည်းကားလိုက်နည်းနည်းကားလိုက်နည်းနည်းကားလိုက်အပြည့်လက်ညတော့မနည်းနည်းကားလိုက်ပါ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 ဟုတ်ပါဘူးကားလိုက်ပါဟုတ်ပါဘူးပါတယ်လို့เนาะပွိုင်း3ပါပဲကိုယ်လည်းပြီးပါပွိုင်း3ပါရယူပါရယူပါ3ပါ
ပြီညာနှစ်ပွဲလုံးကြောက်ကြောနိုင်သွားပါလေကြောက်ကြောနိုင်သွားပါလေဒီခါတော့ဘလူကြောက်ကြောခိုင်းနဲ့နင်းသွားကြောက်ကြောနိုင်သွားပါလေခင်ဗျာကိုယ်ကိုယ်တိုင်ကစားသမားမဟုတ်ပဲနဲ့တော့ကျွန်တော်တို့ကတော့မဝေဖန်တတ်ပါဘူးညာနော်အားလုံးပဲကျေးဇူးကြတာပါပဲကျေးဇူးပါပါပါတော်တော်ကဲအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ live လေးကိုကြည့်ပြီးတဲ့အတွက် W ကနှစ်ပွဲလုံး